လူထုနဲ့အတူဆင်နွှဲနေတဲ့ရန်ကုန်မြို့ကခရစ်စမတ်ပွဲတော်မှာနိုင်ငံကျော်အဆိုတော်တွေရဲ့ဖျော်ဖြေတင်ဆက်မှုတွေကိုတွေ့ရမှာဖြစ်ပါတယ်။ဒီပွဲမှာတော့အဆိုတော်ဆန်ပီးကတီဝမ်းဖျော်ဖြေမှုကိုစီစဉ်ပေးခဲ့တာဖြစ်ပြီးခရစ်စမတ်ပွဲကိုကျင်းပခွင့်ရခဲ့တဲ့အတွက်သူကဝမ်းသာနေပါတယ်။ဆိုတာကကျွန်တော်တို့အတွက်ချစ်ချင်းမြတ်တာတွေပြည့်နေတဲ့ပျော်စရာတွေပြည့်နေတဲ့ပွဲလေးပေါ့နော်။ဘာလို့လဲဆိုတော့ဘုရားကသူ့ရဲ့တပည့်တော်သားတော်ယေရှုခရစ်တော်ကိုကျွန်တော်တို့အတွက်ဆင်းလွတ်တယ်။ဘုယေရှုကိုယုံကြည်ခြင်းအဖြစ်ကျွန်တော်တို့ငြိမ်သက်ဝမ်းမြောက်ပျော်ရွှင်ခြင်းကောင်းခြင်းများရတယ်။ဒါရမကပဲလူတွေတယောက်နဲ့တယောက်အမုန်းပွားတဲ့လောကကြီးမှာနော်ဆိုးရုံနေတဲ့လောကကြီးမှာကျွန်တော်တို့တယောက်နဲ့တယောက်ချစ်ချင်းမြတ်တာဝေမျှဖို့ရန်အတွက်လက္ခဏာလေးတစ်ခုဖြစ်တဲ့ Christmas ပေါ့။ပေးကမ်းခြင်းချစ်ချင်းမြတ်တာငြိမ်သက်ခြင်းတွေကိုပုံဖော်တဲ့ Christmas ဖြစ်တဲ့အတွက်လူသားအားလုံးအတွက်ဒီ Christmas လေးကအထိပ္ပယ်ရှိတဲ့ Christmas ကျွန်တော်တို့လည်းအရန်ဟိုအထိပ္ပယ်ရှိတဲ့ Christmas ဖြစ်ပါတယ်။ဒီမြန်မာပြည်ကြီးရဲ့အရန်ဖွင့်လင်းလာတဲ့တိုးတက်လာတဲ့လက္ခဏာမြင်ရတာပေါ့နော်။အဲဒါကကျွန်တော်မြန်မာပြည်မှာလူမျိုးဘာသာခွဲခြားမှုရှိဘူးတကယ်ပဲတန်းတူဖွင့်ပေးတယ်ဆိုတော့တက်သေးကိုတော့ကျွန်တော်မြင်တွေ့ရတာဖြစ်တယ်။ကျွန်တော်တို့ဘီနာပတ်ဝန်းကျင်မှာရှိတဲ့ယူကမောင်နှမတွေကလည်းဝိုင်းဝန်းပြီးတော့ကျွန်တော်တို့ကူညီပေးတယ်ဆိုတော့ဒီပွဲလေးမှာပေါ့နော်။အားလုံးပျော်ရွှင်ရတဲ့ပွဲဖြစ်အောင်မြန်မာနိုင်ငံလုံးဒီပွဲရန်ကုန်တစ်မြို့လုံးကကျွန်တော်ဝိုင်းဝန်းဖို့ပံ့ပိုးပေးတဲ့အတွက်အထူးပဲကျေးဇူးတင်တယ်မြန်မာပြည်လုံးမှာရှိတဲ့သူတွေအယောက်စတဲ့ Christmas မှာပျော်ရွှင်ဖို့ဝမ်းမြောက်ဖို့ဆုတောင်းပေးတယ်။